Hello, my name is Channel. Today, I'm going to do a street photography episode 3. ကျောင်းရတော့ဒီဟောလိဝုဒ်ပါတီရတော့မှာဆိုတော့ဒီဂျပန်မှာဆိုရင်စထရီးဖိုတိုဂရာဖီအပီဆိုဒ်3ဖြစ်တယ်ပေါ့နော်အကျောင်းရတော့ဒီဟောလိဝုဒ်ပါတီရတော့မှာဆိုတော့ဒီဂျပန်မှာဆိုရင်စထရီးဖိုတိုဂရာဖီအပီဆိုဒ်3ဖြစ်တယ်ပေါ့နော်အကျောင်းရတော့ဒီဟောလိဝုဒ်ပါတီရတော့မှာဆိုတော့ဒီဂျပန်မှာဆိုရင်စထရီးဖိုတိုထွက်ရကြတယ်ဒါပေမဲ့ပြီးခဲ့တဲ့နှစ်2014ကိုဗစ်နေထားနေရောကူးစက်မှုမ
ောင်းဖြစ်မယ်တော့မထင်ဘူးပေါ့နော်အဲ့တော့ပြီး2019ကရိုက်ခဲ့တဲ့ပုံလေးကိုကျွန်တော်အခုဒီဗီဒီယိုမှာပြန်ပြီးတော့ street photography တိုးအနေနဲ့ပြန်ပြီးတော့ထည့်တော့မှာပေါ့နော်ရိုက်ခဲ့တဲ့ပုံတွေထဲမှာအကျိုက်ဆုံး26ပုံရွေးပြီးတော့ကျွန်တော်ဒီဗီဒီယိုထဲမှာပြန်ပြီးတော့တောင်းရမယ်အဲစိတ်မကောင်းစရာကတော့ပြောမှဆိုရင်POV video ကတော့မှားဖြတ်လိုက်မိတယ်ဆိုတော့ဒီ video ထဲမှာ POV video အနေနဲ့ပါမှာမဟုတ်ဘဲနဲ့ photo တိုးပုံစံအနေနဲ့ပဲထည့်သွင်းဖော်ပြသွားအောင်ပေါ့နော်ဒီ street photography မှာကျွန်တော်သုံးတဲ့ကင်မရာမျိုးစောက Fuji H-Pro2 ဖြစ်ပြီးတော့ lens ကတော့ f/23mm ကိုတော့သုံးထားတယ်အဲအခုရိုက်နေတဲ့ vlog ကင်မရာကတော့ Canon ရဲ့ G7H Mark III ကိုသုံးထားတယ်အဲ့တော့အခုကျွန်တော်ရဲ့ street photo portfolio ကိုတစ်ချက်တော့ကြည့်လိုက်ရအောင ဒီနေ့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်နေသက်ကြမလို့ထင်ပါတယ်။နောက်ထပ်ကျွန်တော်ဗီဒီယိုအသစ်တွေကိုထပ်ပြီးတော့ဖန်တီးသွားပါအောင်မယ်ပေါ့နော်။ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးခြင်းနဲ့ဆိုရင်ကျွန်တော် channel လေးကို like and subscribe ပြုလုပ်ပေးဖို့လည်းတောင်းဆိုပါတယ်ညာ။အားလုံးကျေးဇူးတင်ပါတယ်။နောက်ထပ်ကျွန်တော်ရဲ့ episode 4မှာထပ်ပြီးတော့ဆောင်ကြပါအောင်မယ်။အားလုံးပဲကောင်းတဲ့နေ့လေးဖြစ်ပါစေ။